ကျွန်တော်ဒီကနေ့မြန်မာနိုင်ငံရဲ့ကရင်အမျိုးသားရည်ရွယ်ချက်ကရင်နိုင်ငံရေးအခြေအနေပေါ့ဗျာစီးပွားရေးကန္တာစစ်ရေးကန္တာလက်ရှိအနေအထားမှာကျွန်တော်တို့ကရင်အမျိုးသားတွေရဲ့ဖြစ်နေတဲ့နိုင်ငံရေးအခြေအနေရဓမ္မကျွန်တော်ဆွေးနွေးသွားပါမယ်ဖြစ်နေတာကကျွန်တော်တို့စီးပွားရေးနိုင်ငံရေးလူမှုရေးပညာရေးဆိုတဲ့အပိုင်းမှာတော့နိုင်ငံတိုင်းရဲ့ဒီကမှာအရေးကြီးတဲ့အခန်းကဏ္ဍဖြစ်တယ်လေကျွန်တော်လက်ရှိအနေအထားမှာကျွန်တော်တို့ဒီနိုင်ငံရေးနဲ့ပတ်သက်လာမယ်ဆိုတော့ကျွန်တော်တို့ KNU ရဲ့နိုင်ငံရေးကတော့ကျွန်တော်တို့ဒီလွန်ခဲ့တဲ့1949ရက်ကတော်လှန်ရေးစခဲ့ပြီးရအခြေချလာခဲ့တဲ့ဒီကျွန်တော်တို့ဒီကိုယ်ပိုင်အုပ်ချုပ်ရေးနဲ့ကိုယ်ပိုင်ဆုံးဖြတ်ချက်ဆိုတဲ့မူလေးချက်မှာယက်တည်တဲ့အခုဆိုရင်နှစ်ပေါင်း85နှစ်လောက်ရှိခဲ့ပြီကျွန်တော်တို့ဒီ KNU ဥက္ကဋ္ဌခေါင်းဆောင်ဇော်ဘာဦးကြီးရဲ့မူလက်ရှိကန်ဆွဲလာခဲ့ပြီးတော့ဒီဇိုင်းမမကျွန်တော်တို့ဒီဖြတ်တန်းလာခဲ့တဲ့နောက်ဆုံးပေါ့ကျွန်တော်တို့ဒီဖြူတမ်လာဘောလက်ထက်မှာကြတော့ဒီ KNU ရဲ့မူဝါဒကိုစနစ်တကျထိန်းကျောင်းပြီးတော့တည်ဆောင်လာခဲ့တဲ့အချိန်ထိရှိခဲ့တော့ညာလည်းပဲလက်ရှိအနေအထားမှာ2010မှာကြတော့ KNU ရဲ့မူဝါဒကဇွေဇွာဖြစ်သွားပြီးတော့မူတူးစေဖို့ကွယ်ထူးဝင်းလက်ထက်တို့ကြတော့မှပဲကျွန်တော်တို့ဒီငိုတဲ့ကောက1949ကစတဲ့မူဝါဒကိုပဲပြန်ပြီးတော့ပြစ်ဆက်ဖောက်ယူလာတော့အနေထားပြရှိနေတယ်ဗျဘယ်လိုပြောမလဲအလျှော့ပြေးတာတို့နောက်ပြီးတော့ကြရန်သူကိုနားလည်မှုနဲ့ကျွန်တော်တို့ဒီလက်လျောပြေးတာတို့ရန်သူကိုလက်နဲ့ချပြီးအရှုံးပြေးတာတို့အနေထား2012မှာမြန်မာနိုင်ငံပေါ်မှာကရင်အမျိုးသားကကရင်တော်လှန်ရေးသမိုင်းမှာတော်တော်လေးကိုဒီမှာယူကျိုးမရဖြစ်နေတယ်လက်ရှိအနေထားမှာဆိုရင်7နှစ်ကျော်လောက်ကတော်တော်လေးကိုရည်ရွယ်ချက်တောက်လာတယ်။တောင်ပြင်ပေါ်မှာလှုပ်ပြီးလမ်းမှာအဆရှာမရတဲ့ကျွန်တော်တို့ဒီကရင်တော်လှန်ရေးနိုင်ငံရေးရဲ့မူဝါဒလိုဖြစ်နေ။အဲ့တော့ပြောရမယ်ဆိုရင်တော့ဒါကြီးကတော့လက်ရှိအနေထားမှာနိုင်ငံရေးကတော့စစ်ရေးနဲ့နှိစတဲ့ပူတွဲပူတွဲသွားနေတဲ့အနေထားမှာကျွန်တော်တို့ကရင်တော်လှန်ရေးရဲ့မူဝါဒကလက်ရှိအနေထားမှာတိတိကျကျရလို့မရှိတော့ဖြစ်နေ။အဲ့တော့ရန်သူကဆွဲသလိုပါရန်သူကပြောသလိုလုပ်ရန်သူကခိုင်းသလိုဆောင်ရွက်နေတဲ့အနေအထားမျိုးဖြစ်နေတော့ခုနကကျွန်တော်ပြောလို့ပေါ့ဗျာလမ်းပေါ်မှာချောက်နေတဲ့လူတယောက်ကလမ်းဆရှာလို့မရတဲ့ကျွန်တော်တို့ကရင်နိုင်ငံရင်းသမင်းလမ်းကြီးကတော့တော်တော်ဆိုးဝါးပါတယ်လို့ကျွန်တော်ပြောချင်တယ်လေဘာဖြစ်လဲဆိုတော့လက်ရှိအနေအထားမှာကျွန်တော်တို့ပြန်ကြည့်မယ်ဆိုရင်တော့2019မှာပြန်ကြည့်မယ်ဆိုရင်ကျွန်တော်တို့ဒီနိုင်ငံစီးပွားရေးကတော်တော်လေးပြည့်စည်သွားပြီကျွန်တော်တို့ဥပမာဘာတွေဖြစ်လာလဲဆိုတော့ရန်သူတွေကနေပြီးတော့အတုံးချခံပြီးတော့မှပြည့်စည်သွားတဲ့စီးပွားရေးကြောင့်နိုင်ငံရေးကိုအခြေခံပြီးတော့စီးပွားရေးကိုထိုးဖောက်လိုက်တဲ့ကျွန်တော်တို့ဒီရန်သူကလက်ချက်တော့ကျွန်တော်ကရင်ခေါင်းဆောင်တွေကလက်ခံပြီးတော့လက်လျောပြီးတော့ဘဝပြည့်ရတဲ့အခြေအနေမျိုးဖြစ်လာတာပေါ့အတိတ်ပဲကတော့နိုင်ငံရေးမူဝါဒရှိရတဲ့လက်ရှိမှာတော့စီးပွားရေးနဲ့ဖြစ်သွားတာကိုနိုင်ငံရေးမရှိတော့ဘူးစီးပွားရေးရောင်ရောင်နိုင်ငံရေးရောင်နဲ့တန်းပြီကိုကတော့ကမနဲ့ဖြစ်နေတဲ့ပြဿနာမျိုးဖြစ်နေတာဘာဖြစ်လဲဆိုတော့ကျွန်တော်တို့ဒီလက်ရှိအနေအထားမှာမြန်မာစစ်တပ်ကနေပြီးတော့ကျွန်တော်တို့ဒီတိုင်းရင်းသားတွေကိုဂျင်းထက်လိုက်တာပေါ့အားဒီ NCA ဆိုတဲ့အပြစ်ရရေးအခြေခံနဲ့စပြီးတော့ကျွန်တော်တို့ဒီတိုင်းရင်းသားတွေကိုတွေးခွက်လိုက်တာဒါကလည်းပဲစစ်တပ်အာဏာရှင်ရဲ့ဒါလွတ်ယူလွတ်ရှင်တိုင်းမှာပဲကျွန်တော်တို့ဒီကနေ့တိုက်ပွဲဝင်နေတာကလူမျိုးရေးကိုတက်ပွဲဝင်နေတာမဟုတ်ဘူးစနစ်ကိုတက်ပွဲဝင်နေတာအဲ့တော့လက်ရှိအာဏာရှင်စနစ်ကိုကျွန်တော်တို့ကဖြိုနေတာမင်းအောင်လှိုင်တဲ့ကိုကျွန်တော်တို့ကအာဏာရှင်ကိုတက်ပွဲဝင်နေတာလို့ကျွန်တော်ပြောချင်တယ်အဲ့ဒီတော့ကျွန်တော်ခုနပြောလို့ပေါ့ဗျာကျွန်တော်တို့ကရင်ပြည်နယ်ကိုလူငယ်နဲ့နှစ်ပေါင်း60နှစ်ရာစုနှစ်ကနေပြီးတော့မှအခုလက်ရှိအနေအထားမှာကရင်ပြည်နယ်နဲ့စီးပွားရေးကဘာမှမရှိတော့ဘူးကရင်ပြည်နယ်နိုင်ငံရေးကလည်းဘာမှမရှိတော့ဘူးကရင်ပြည်နယ်ရဲ့စီးပွားရေးကဘာနဲ့သွားရှိနေလဲဆိုတော့မူးယစ်ဆွေးဝါးလုံးကစားကြပြအဖွဲ့နဲ့တကစ်ကိုရင်ဆိုင်နေရတဲ့ကျွန်တော်တို့ဒီကရင်ပြည်နယ်ရဲ့စီးပွားရေးအဲ့ဒီတဲမှာနိုင်ငံရေးဆိုတာကလည်းဘာမှဥတည်ချက်မရှိတော့ခဲနူမူဝါဒရဲ့ကျွန်တော်တို့ဒီကိုပဲဆုံးဖြတ်ချက်တဲ့ညီအဖြစ်ပြောမယ်ဆိုရင်ကိုပဲဆုံးဖြတ်ချက်နဲ့ကိုပဲအုတ်ချုပ်ခွင့်ရတဲ့ကျွန်တော်တို့ဒီပထမဦးစွာတောင်းဆိုချက်အပေါ်မှာယက်တည်ချက်ဆိုတော့လမ်းစပြောက်သွားပြီစီဝါရီကူပဲကြံတော့တယ်ဒါစီဝါရီလဲဆိုတော့မူးစတော့စီဝါရီဆိုတဲ့ရန်သူနဲ့တွေ့ဖက်ပြီးတော့စီဝါရီလောက်ပြီးတော့ဖြစ်နေတဲ့အနေအထားမှာအခုကဘာပေါ်မှာနံပါတ်1စံချိန်တင်လောက်တဲ့
မူရရှိဝါနဲ့ပတ်သက်လို့ပမာပြမှာတော့ချိုးဆိုးဝဝနဲ့နာမည်ပြနဲ့ကြံနေခဲ့တယ်လေလက်ရှိအနေထားမှာပြန်ကြည့်မယ်ဆိုရင်ကျွန်တော်တို့ဒီရှမ်းပြည်အထက်ဥစားပေါ့ဘလော့ကန်ဒေသမူရှေဒေသမှာအင်မတန်မှအခြေအနေဆိုတော့စီဝါရေးရတရုတ်ကလာပြီးလက်ဝါကြီးအောင်ပြီးတော့တိုင်းပြည်ကိုသုံးပုံနှစ်ပုံဒါစီဝါရေးကိုဗိုလ်ချပြီးအောက်ထုတ်ပါတယ်အပြင်ကိုရတဲ့နီးနဲ့မူရရှိဝါကိုတခါတည်းတနိုင်ငံလုံးကိုအဲ့ဒီမှာဗိုလ်ချပြီးတော့အချုပ်သွားပြီးတော့ချင်းစလိုဖြစ်ပြီးတော့ဒီမှာတိုင်းပြည်တပြည်လုံးမှာလည်းမူရရှိဝါတိုင်းပြည်ကိုဖြစ်နေအဲ့တော့ကျွန်တော်တို့အဲ့ဒီကျွန်တော်တို့အရှိမြောက်ချမ်းဒေသမှာဆိုရင်မူရရှိဝါနဲ့ပတ်သက်လို့လွတ်လွတ်လပ်လပ်ဆာဒါတဲ့ယူပုဆောင်ရောင်းဝယ်နေလို့နေတာဒါကစစ်တပ်တွေပါဒါကြောင့်မလို့ကျွန်တော်ပြောကြည့်တဲ့အသေးပဲကတော့ကျွန်တော်တို့ကရင်ပြည်နယ်မှာရည်ရွယ်ချက်နိုင်ငံရေးမရှိတော့ဘူးစီးပွားရေးလည်းဘာမှလည်းမရှိတော့ဘူးဆိုတော့စီးပွားရေးကဘာသွားရှိလဲဆိုတော့ဒီကုတ်ကူမှာတော့ကျွန်တော်တို့ဒီမူရစီဝါအဲ့ဒီတဲ့ဖြစ်လာကြတယ်ကျွန်တော်တို့ဒီရွှေကုတ်ကူရဲ့တောင်ပဲမြောက်ဝတီရဲ့တောင်ပဲမှာကျွန်တော်တို့ဒီမော့ထုဒလေးရဲ့စီးပွားရေးကလည်းပဲဒါတကယ်မူရစီဝါနဲ့ဒီကနေ့အချိန်ကြီးမှာတော်တော်လေးဆိုးလာပြီ။ဘာကြောင့်လဲဆိုတော့အထက်မြောက်ပိုင်းကဒီလောက်ကန်တို့မူဆယ်တို့ဘက်မှာမူရစီဝါနဲ့အေးအေးယူဆောင်ရွက်ပါမယ်ဆိုပြီးတော့ဖမ်းဆီးလိုက်တဲ့နေရာမှာကျွန်တော်တို့တွေတော်တော်များများလေးအဲ့ဒီမူရစီဝါခေါင်းဆောင်တွေပေါ့ဗမာစစ်တပ်ကအရာရှိတွေနောက်ပြီးတော့ကြည့်ကျွန်တော်တို့လောက်ကန်ဘက်ကနော်တစ်ဖက်ကဝါဘက်ကခေါင်းဆောင်တွေတရုတ်ဘက်ကခေါင်းဆောင်တွေအဲ့ဒါကတရုတ်နဲ့ဇက်နဲ့ပတ်သက်တဲ့တရုတ်ကမူရစီဝါလာပြီးတော့လွှမ်းမိုးနေတဲ့အခြေအနေမျိုးဖြစ်တယ်အဲ့ဒါကိုအရေးယူလိုက်တဲ့အခါကျတော့မှတကမူရစီဝါခေါင်းဆောင်တွေကထွက်ပြေးပြီးတော့ရွှေကုတ်ကိုဘက်ကိုရောက်လာတယ်ဗျာဆိုတော့ရွှေကုတ်ကမှာကတော်တော်လေးကိုထဲထဲဝဝနဲ့အဲ့ဒါမှလှုပ်ရှားလာကြတော့ရွှေကုတ်ကကျတော့တရုတ်အင်အားကတော့ပါတော့ပါတယ်ဒါပေမဲ့အဓိကကနေဇက်ဒေဇက်ကထိုင်းနေဇက်နေဖြစ်တော့ထိုင်းလက်ကတာပြန်တယ်ဗျာအဓိကကထိုင်းနေဗမာစစ်တပ်ကတော့အဓိကဘောသူကတော့အစင်အလာကရှိနေတာကိုအာနာရှင်အဆက်ဆက်ကမူရစီဝါလှုပ်ရှားခဲ့တာကိုနေဝင်းဆိုင်ယူတုံးကတော့လည်းပဲဘယ်လိုပြောမလဲအဲ့ဒီလော်စစ်ဟန်နဲ့ထွက်ဆက်လုပ်တယ်အဲ့ဒီလော်စစ်ဟန်ကသေဝါပြီးနောက်ပိုင်းတူတာသမီးကလည်းဗမာပြည်မှာကုမ္ပဏီကအခုရက်ထိရှိနေသေးတာကိုတခါသန်းရွှေလက်ထက်ကပြန်ကြည့်ပြန်တော့လည်းမူရစီဝါလှုပ်ရှားနေတာကလည်းပဲကျွန်တော်တို့ခွန်စားကလည်းပဲဗမာပြည်မှာတတိယနာနဲ့နေပြီးတော့မှခွန်စားသေးတယ်လို့သူစားကလည်းပဲအခုရက်ထိဗမာပြည်မှာစီဝါရေးတန်းကြွယ်တဲ့ထင်းနေဒီစစ်တပ်နဲ့အာဏာရှင်နဲ့ပေါင်းဆက်ပြီးလုပ်နေတာပဲအဲ့ဒါကနေဝင်းစာယူအခုလက်ရှိမအလမင်းအောင်လည်းလက်ထက်မှာကြတော့မြင်မကောင်းကြောင်းမကောင်းနဲ့စစ်တပ်ကိုပိုင်ကိုတိုင်းတက်ကဦးဆောင်ပြီးတော့မူးယူရှေကားကိုစက်ပြုတ်ထုတ်လိုက်ပြီးတော့ကဘာကိုစနစ်တကျရောင်းစားနေတာကတော့လူသိရှင်ကြပါအရင်တော့ဆိုရင်ကျွန်တော်တို့သိတာကအာဖဂန်နစ္စတန်မှာကဘာပေါ်မှာမူးယူရှေကားထိတ်နာမည်ကျော်နံပါတ်1မူးယူရှေကားထုတ်လုပ်တဲ့နိုင်ငံဒါပေမဲ့ဒီကနေ့ပြန်ကြည့်မယ်ဆိုရင်တော့ကဘာမှာဗမာဟိတ်ဆိုတော့ကြော်ကြားလာတယ်တွင်းကျက်လာတယ်ထင်ရှားလာတယ်ကဘာသိလူသိဗမာပြည်မှာဗမာစစ်တပ်ကတော့မူရစီဝါနဲ့ချမ်းသာကြွယ်ဝပြီးတန်းကြွယ်တတိယဖြစ်တယ်ဆိုတာဒါမြေကြီးနဲ့ခတ်မလဲတာပေါ်ရင်ထင်ရှားပြီးလူသိရှင်သာဖြစ်နေတယ်ဒီဒီမကတည်းဘူးအဲ့ဒီတည်းဆိုးနေတာကကိုနဲ့ကြောကျွန်တော်ပြောလို့ပေါ့စီဝါရေးကဗာနဲ့သွားပြီးတော့အတိအကျဖြစ်နေလေဆိုတော့ကျွန်တော်တို့ဒီဥစ္စာပေါ့မူရစီဝါနဲ့ပဲနှိကုံချုပ်တာဟုတ်လက်ရှိကျွန်တော်တို့ကျန်လူနဲ့မြန်မာဆက်ဆက်နေတာကတစ်ဖက်ကထိုင်းတစ်ဖက်ကကျွန်တော်တို့ဗမာပြည်ဆိုတော့မြန်မာပြည်ကဆိုတော့မြန်မာရဲ့ဥဆောင်မှုတော့ကရင်ကနေပြီးကျွန်တော်တို့ပြောပြနေတယ်ခါဆုံးလုံးဆိုတာဗမာကခေါ်ရင်သွားရတယ်ဗမာကခိုင်းရင်လုပ်ရတယ်ဗမာကျွေးရစားရတယ်ခိုင်းတာဘာမှမဆက်ကျင်ရဘူးဆိုတော့အခုက BGS ဆိုတာကနေကြာသောက်တာအဲ့ဒီစစ်တပ်ကနေပြီးတော့အင်မတန်မှယုံညပြီးတော့အခန့်ခံပြီးတော့မူရရှိဝါကိုထုတ်လို့ရုံစားနေတဲ့တတ်မလို့ပဲဆိုတော့ဒီလိုအခြေအနေမျိုးနဲ့ကျွန်တော်တို့မြန်မာနဲ့တော်တော်လေးကိုရုပ်ပြဆင်းပြပြီးစီဝါရေးကလည်းကြဆင်းနောက်ပြီးတော့အာနာသိမ့်လိုက်တဲ့နောက်ပိုင်းမှာကတော်တော်လေးကိုဒီမှာရရဆွဆင်းနေပြီးသူကိုဖမ်းပြီးတော့ဖျက်နှစ်ရက်ကလူပြုတ်နေတာကဘမတ်တတ်မလို့နော်အာနာရှင်စစ်တပ်ဆိုတာကပြီးသူလူထုတိုင်းပြည်ရဲ့တခိရန်စုရညာကိုကာကွယ်ရမယ်တမတော်တို့တော့ဒီကနေ့ပြည်သူကိုရရစစနေမြဘုံခွတ်တိုက်ခတ်ပြီးတော့ဖရာကျောင်းနေမိရှုတယ်ဘာသာကျောင်းဘုန်းကြီးတွေကိုလည်းအဲ့ဒါဖမ်းတယ်ဘုန်းကြီးကျောင်းတွေကိုလည်းပဲမိရှုတယ်စာသင်ကျောင်းတွေကိုတော့မပြောနေတော့ပြည်သူဦးအိမ်ယွာမျိုးစစ်တို့ကိုတော့ပြောမနေနဲ့
ये ये से से खेल से लो निश्चित नहीं ना तो जो का चेंच हो भी लो देखा नहीं लगा लेने की निश्चित नहीं है देखा तो तुम्हें मिले मा शिनिवन ऐ लो जनरल डी सोने जो जो ले ये जनरल डी न्यू उत्तोलन ये उत्तोलन ये कई बुरे ना तो उत्तोलन अच्छी होने में लाए ना भी लो चले उत्तोलन ले ता सत्ता पे का निया भी आना शिन युद्� ตุรกะเลยเวเมียนมาနိုင်ငံရဲ့90%လောက်ပဲအနေထားမှာကသူတို့ရဲ့ဩဇာလွှမ်းမိုးမှုနဲ့အုပ်ချုပ်မှုကြတယ်။ကြံတဲ့အပိုင်းမှာကတော့အင်မတန်ရှုပ်ထွေးတဲ့အနေထားနဲ့တချို့ဟာတွေကတော့လက်လွတ်ရတဲ့အနေထားမျိုးရှိတယ်။တိုင်းနေပြည်နယ်စခုနှစ်ခုမှာကတဝိတ်တော်ကျော်လောက်ကလက်လွတ်ထားတဲ့အနေထားမျိုးရှိတယ်။အဓိကကတော့ကျွန်တော်တို့ရန်ကုန်မန္တလေးမကွေးအဒီဂွင်းအတိတ်ကြလောက်မှာပဲသူရဲ့ဒီစစ်တ
စီဝါရေးကဘာစီဝါရေးလဲဆိုတော့မူရစီဝါရေးမူရစီဝါရေးဆိုတော့လူတွေကအကျင့်ပြက်တယ်ပျက်စီးနေတယ်အဲ့တော့ဒါကြောင့်မလို့နိုင်ငံတကာကလည်းပဲဒါကိုအရေးယူဆောင်ရွက်ဖို့ဆိုတာကလည်းပဲကျွန်တော်တို့ဒီမြန်မာနိုင်ငံဘက်မှာကျွန်တော်တို့စစ်တပ်ကဒါကခုလုံးလုပ်ပြီးတော့မှဒါကျွန်တော်တို့ KNU BGF ကိုအဆုံးချပြီးတော့မှဒါအရေးယူဆောင်ရွက်ပြီးတော့ဒါထိုးကျွေးတော့မယ်အနေထားမျိုးကျွန်တော်တွေ့လာပြီအဓိကတော့စစ်တပ်ကမလို့ရင် BGF ကဘာမှမလို့ BGF ဆိုတာကရွှေကုန်းကမှတောင်းယူတဲ့ဘုချစ်သူကတည်ငြိမ်မှုအဖြစ်ပဲရှိတယ်ဆိုတော့ဒီတည်ငြိမ်မှုကဘာလို့လဲရောင်းကစားယူမှာအဓိကလုပ်ပြီးကျွမ်းကျင်နေတာကစစ်တပ်ကနေပြီးတော့တရုတ်ကတကယ်ကျွမ်းကျင်တဲ့စီဝါရေးပညာရှင်အဲမူရစီဝါခေါ်ဆောင်ခေါ်လာပြောဆရာကြီးလာလောက်ခိုင်းလို့ဘုချစ်သူကလုံခြုံရေးတောင်းယူပေးရစီစဉ်ပေးရတယ်အချို့ရေးတိုင်းနေနဲ့ဆက်ယူပို့ဆောင်ရတာပဲအဲ့ဒီလိုအဲ့ဒီပုံမှာကလုပ်ပြီးတော့မှအခုဒီကျွန်တော်တို့ဒီစလိုက်တဲ့အဆက်က2019ကစလိုက်တဲ့စီဝါရေးကိုရအနေဒီအစိုးရနန်းခင်ထွေးမြင့်နဲ့ကျွန်တော်တို့ရွှေကုတ်ကုံမှာနော်အဲ့ဒီမှာစာချုပ်ထုတ်လိုက်တယ်တရုတ်နဲ့ဒါမူရစီဝါမပါဘူးစီဝါရေးဇော်ဖွင့်မယ်ဆိုပြီးတော့15မီလီယံနဲ့စလိုက်တဲ့ရွှေကုတ်မြန်မာအစိုးရအနေဒီဒေါ်နန်းခင်ထွေးမြင့်က20ရံခန့်လုံးကျွန်တော်တို့ KNU က20ရံခန့်လုံးနောက်ပြီးတော့လင်းလကဲအဖွဲ့အဲ့ဒီမှာရှိနေတဲ့ BG အဲ့20ရံခန့်လုံးလေ40ရံခန့်လုံးကတရုတ်ကစလိုက်တာလေမြေဤက26ဤက6နှစ်ပတ်ဝန်းကျင်ဒီကနေ့မှာတော့အဲ့ဒီမှာဤကပေါင်း2000ကျော်လေအဲ့ဒီနောက်ပိုင်းတက်လာတဲ့မြေဤကနဲ့ပုံမူပြီးတော့တူးတက်အောင်ထုံးအောင်ဆောက်တဲ့အဆောက်အဦးနဲ့ပြိဘောကတွေကဒါတမခုနှစ်ဖန်ခရိုင်ကနေပြီးတော့တရားဝင်ရောက်တာအဲ့တော့စစ်တပ်ကိုလည်းပဲသူတို့ကနားလည်မှုနဲ့အဲ့ဒါအပေးယူလို့ပြီးတော့အဲ့ဒါကိုရှိမရှိကမ်းရှိနေစာချုပ်ချုပ်ပြီးရောင်းနေတာပေါ့အဲ့ဒါကဒါစီဝါရေးဆိုတော့ကျွန်တော်ပြောချင်တဲ့အဓိပ္ပာယ်ကတော့မြန်မာနိုင်ငံရဲ့ကရင်ပြည်နယ်မှာအနေထားရကကြံတဲ့ကျွန်တော်တို့ပြည်နယ်ရဲ့အများကြီးဘအခြေအနေဆိုးတယ်ဆိုတဲ့ကျွန်တော်တို့ကရင်ပြည်နယ်မှာရှိတဲ့ကရင်တော်လှန်ရေးသမိုင်းကိုပြန်ကြည့်မယ်ဆိုအင်မတန်မှဒါစနစ်လဲကျတဲ့မုံနဲ့ပေါင်းရှိတဲ့စီကန်းရှိတဲ့လိုက်လဲလဲနာတယ်အဲ့ဒါကိုကျောက်ကြီးကနေနေလာခဲ့တဲ့နှစ်ပေါင်း80ကျော်လာတဲ့ကြာကာလမှာဒီ10နှစ်လောက်မှာမူတူးစင်းဖို့လဲကွယ်ထွေးတို့လက်ထက်မှာတော့ဒါတော့ကျွန်တော်တို့တိုင်းပြည်ကြီးကိုကင်ပြီးတော့ခါတဲ့အလားရေလက်ပြချလိုက်တဲ့သဘောပဲဘာမှသုံးမရပြီးပြည့်စည်တဲ့ဘဝပြောရတဲ့အနေထားပဲလက်ရှိအနေထားမှာလည်းပဲကျွန်တော်တို့ဒီမူတူးစင်းဖို့ကတော့နောက်ပြန်မှာမအားလာနဲ့တွဲပြီးတော့လည်းပဲဒါနဲ့လည်းမှုတွေတွဲတွေ့နေတယ်ဆိုတာအခုချိန်ထိရှိစနေပါဒီနေ့မကတည်းကကျွန်တော်တို့ဒီမအားလာအနာသိမ့်ပြီးတဲ့နေ့ကစပြီးတော့လက်ရှိကျွန်တော်တို့ KNU ကထုတ်ပြန်ရေးချလိုက်တာကအာဏာရှင်နဲ့မပေါင်းတော့ဘူးတဲ့အဲအာဏာရှင်ကိုဆက်ကျင်ပါတယ်တဲ့အာဏာရှင်ကိုတော်ထန်နေတဲ့မဟာမိတ်လက်နက်ကံအဖွဲ့တွေအားလုံးနဲ့မဟာမိတ်လုပ်ပြီးတော့တိုက်ပွဲဝင်မယ်ဆိုတယ်ဒါကကဒီမှာခိုးလေးတို့ ਨੇ ပြောနေတယ်ဒါပေမဲ့လည်းအဓိကဖြစ်နေတဲ့ရန်သူနဲ့ဖက်လက်တကင်းနဲ့လမ်းမထိုးတဲ့ကျွန်တော်တို့ NCA အပြည့်ရဆိုတဲ့အဲ့ဒီစီဝါရေးတတိစာချုပ်ကမဖြစ်ဘူးမပါဘူးဖြစ်ပါပြီဆိုတာလည်းမကြည်ညာဘူးဘာဖြစ်လို့မကြည်ညာလဲဆိုတော့မူတူးစင်းဖို့လေကွယ်ထူးဝင်းက2016မှာမင်းဟိုဆန်းရွှေနဲ့သတ်တွေ့တယ်နီသွားတွေ့ရဘာသာတွေ့လဲဆိုတော့ဒီကျွန်တော်တို့မြန်မာပြည်မှာက
ပြည်တွင်းငြိမ်းချမ်းရေးကိုအဓိကထားပြီးတော့ဒါကျွန်တော်တို့ဒီစီးပွားရေးနဲ့အကောင့်ထဲပေါ်ဝါမယ်ဆိုတဲ့သဘောမျိုးနဲ့အဲ့ဒါကို NCO ကိုအကောင့်ထဲပေါ်မယ်ဆိုပြီးတော့ကတိကူကိုသွားပြီးတော့မှတွားပြီးတော့ထိဆက်ခံပြီးတော့ပြုတ်လွတ်လာခဲ့တဲ့သူတို့ဒီတွစ်ဆွန်ဆွေးနွေးလာခဲ့တဲ့ဒါတန်းရွှေနဲ့ကျွန်တော်တို့ခင်လူထိတ်တန်းခေါင်းဆောင်တွေရဲ့အနေထားပဲဗျအဲ့တော့ကျွန်တော်တို့ပြန်သုံးသပ်မယ်ဆိုရင်2030ကဆက်လိုက်တဲ့သူတို့ဒီဟိုရန်သူနဲ့ပေါင်းပြီးတော့လက်နဲ့ချလိုက်တယ်ဆက်တဲ့မှာသူတို့ဒါကျွန်တော်တို့ဆက်ပြီးတော့မှညဉ့်ညချွေးနေပြီဆက်နဲ့မှာလက်မထိုးတယ်ဆက်ငါးမှာတင်ငါးမှာလက်မထိုးပြီဆိုတော့ကဘာကိုသူလိမ်လိုက်သေးတယ်လीဒါကိုပြန်ကြည့်မယ်ဆိုရင်ကျွန်တော်တို့ဒီလက်တွေ့ပြန်ကြည့်မယ်ဆိုဒီကနေ့အနေထားမှာတော်တော်လေးကိုဒါတိုင်းရင်းသားဒီပုံမှာသူကနောက်ဆုံးကျွန်တော်တို့ဒီအုတ်ချုပ်ရေးရတရားကိုဗာနဲ့တည့်ဝါလဲဆိုတော့စီဝါရေးကိုစစ်တပ်ကအုတ်ချုပ်တဲ့2008ဥပဒေနဲ့ချုပ်ကင်ထားတာဟုတ်တာအဓိပ္ပာယ်ကတော့ဒီငင်းရရေးကိုကတော့ဘလို့ပဲရေးရေးတရင်သားကိုပဲရေးခိုင်းနေတာကိုကဲခင်ဗျားတို့လူချင်းသားရေးဒီ NCA အပြစ်ရနဲ့ကိစ္စနဲ့ပတ်သက်ရေးကြရေးတဲ့နေရာမှာ2008ဥပဒေအောက်ကရေးရမယ်တမ်းမတော်ချော့ချက်မှုကိုရေးရမယ်နောက်ပြီးတော့တခုဒီကတမ်းမတော်ကိုတတ်ရှိဖို့ရေးရကျိုးတဲ့အဲ့ဒီတန်းမှာဘလို့မဘွန်ကျော်အောင်မရေးပဲနဲ့သူတို့လူချင်းလာရေးပြီးတော့လက်မထိုးလိုက်တဲ့အခါကျတော့မှဂိုးနဲ့စာအုပ်ကြီးရဖွင့်ပြလိုက်တယ်စီအဲ့တော့တမ်းမလာမူချော့ချက်ကလက်အောက်ကရေးရပဲအဲ2008ဦးလေအရာတစ်ခုပြီးတော့တမ်းမတော်ကိုလှုပ်ရတယ်ဆိုတော့ဘာမှမတတ်နဲ့တော့အဲ့တော့အရှုံးချပြီးတော့ဒီကနေ့ထိဒီလိုပဲလက်ပတ်ကြည့်နေတာပဲဒါကျွန်တော်တို့ကရင်တမျိုးလည်းမဟုတ်ဘူးကရင်ကိုချင်းချက်လာတာအပိုင်နှဖာကျိုးထိုးလာတာအဲ့ဒီလိုပဲပြန်တဲ့တိုင်းရင်းသားတွေကိုလည်းလုံနေတာပဲအခုပူတူပူလွဲ့လွဲ့ဆိုရင်နေတာလူမျိုးရေးကိုတက်ခွဲရက်ခွဲပြီးတော့သွေးခွဲနေတဲ့ဝါဒစနစ်ဆိုတာဒါကျွန်တော်တို့ရှိနေတာကအခုတည်းမဟုတ်ဘူးလွန်ခဲ့တဲ့ဖဆဖလာခေတ်ကကအထီးအနာရှင်ဖြစ်ဆက်ဆက်ဒီကနေ့မအားရတဲ့ထဲမှာတော့ကန်းကုံဝင်ဖြစ်နေတယ်အခုပူပူလွဲ့လွဲ့ပြန်ကြည့်မယ်ဆိုရခိုင်ပြည်နယ်မှာပြတ်ကန်တာမွတ်စလင်ရိုဟင်ဂျာကတခါလဲမောင်းထုတ်လိုက်တာကဒါကဘာလူမျိုးလုံးသက်ပြတ်မှုပေါ် ICJ မှာတရားဆွဲခံနေရတဲ့အရှင်လူပေါင်း9သိန်းကနေ9သိန်းကြားထဲမှာထွက်ပြေးရနေတဲ့ဘဝကဘာပေါ်မှာနံပါတ်1အဲရာကိုကကျွန်တော်တို့ဒီလူမျိုးလုံးသက်ပြတ်မှုနဲ့ဆိုပြီးတော့တရားဆွဲတဲ့ဆိုတဲ့နေရာမှာဒါနိုင်ငံတော်ကိုဆွဲလိုက်တာဆိုတော့အဲ့ဒီမှာကျွန်တော်တို့ဒေါ်အောင်ဆန်းစုကြည်ကဆွဲပြီးတော့ကာဗာယူပြီးတော့စစ်တပ်ကရက်တည်ပြီးတော့သူကဘဟုအဲ့ဒီဟိုက်တရားရုံးမှာဗျာအပိပိဆိုင်ရာတရားရုံးမှာတော်ပြီပြောလိုက်တဲ့အခါကျတော့မှလူမျိုးတို့သက်ပြတ်မှု ICJ ရဲ့ဒီတရားရုံးကနေပြီးတော့ဘယ်လိုပြောမလဲဆိုတော့တကယ်အရေးယူရမယ့်အနေအထားမှာတဝန်ရှိတိုင်းပြည်ရဲ့ဥဆောင်ခေါင်းဆောင်တယောက်ကနေပြီးသွားပြီးတော့ဒါဖယ်ရှားတာတို့နီးမျိုးပေါ့ဗျာတနည်းအားဖြင့်တော့ကာကွယ်ပြီးတော့ဖယ်ပြီးပြောပြတာရဲ့အတွက်ကြောင့်စစ်စာရသွားအဲ့ဒါကလည်းပဲပြန်ကြည့်မယ်ဆိုရင်အဲ့ဒီလိုဒေါ်အောင်ဆန်းစုကြည်ကပြောလိုက်လို့လည်းပဲကမ္ဘာနိုင်ငံအတီးဒီကနေသူရဲ့ကျွန်တော်တို့ဒီဘိုးစားပေါ့ကမ္ဘာနိုဘယ်ဆုရှင်ရဲ့ဟိုဘယ်လိုပြောမလဲအရှင်းအဝါပေါ့အဲ့ဒါကနေပြီးတော့တော်တော်လေးကိုသိခါကြပြီးတော့နိုင်ငံသားကိုမထွက်ရဲမသွားရဲတဲ့အဖြစ်သားသမီးရှိနေတဲ့အင်္ဂလန်ကိုတော့မသွားရဲတဲ့အရှင်းလို့ဖြစ်နေအဲ့ဒါကသူရဲ့အငြင်းချက်ဖြစ်သွားတာဟုတ်အဲ့ဒါကစစ်တပ်ကနေပြီးတော့အခြေပြုပြီးတော့မှအခုလက်ရှိအနေထားမှာသူကအခုမွတ်စလင်လူမျိုးကိုသူကပြန်ပြီးတော့အဆုံးချလိုက်ပြန်ပြီမွတ်စလင်ရိုဟင်ဂျာကိုကသူကရခိုင်နဲ့ပေးတိုက်တယ်ရခိုင်ပြည်မှာနေရပေးတယ်အဲ့ဒါကိုပြန်ကြည့်တယ်ဆိုစစ်တပ်ကသူကအင်မတန်မှယုံညံ့တဲ့အလုပ်ကိုလုပ်တယ်နှစ်ထောင်တစ်ဆယ်လုံးကပြန်ကြည့်မယ်ဆိုရင်သိစိန်တပါတီခေါင်းဆောင်ကအာဏာကနေပြီးတော့ပါတီကြီးတစ်ခုရက်ကနေပြီးတော့ရွေးကောက်ပွဲလုပ်လိုက်တာမွတ်စလင်ရိုဟင်ဂျာတွေကိုဖတ်တပ်ပြတယ်ငါတို့အဲ့ဒါလုတ်ပန့်ခွင်းနဲ့ဒါမျက်ချက်ပေးခန့်လိုက်တယ်ငယ်ငယ်နိုင်ပါတယ်အဲ့ဒီမှာကျွန်တော်တို့ဒီမွတ်စလင်ဘရင်ဂျာတွေရဲ့လွတ်တော်ကိုယ်စားလှယ်၅ရောက်လောက်ရွာသေးတယ်အဲ့ဒါလွတ်ချင်တာလွတ်ချင်တာလွတ်ချင်တော့ဒါကခွင့်ပြုလိုက်တယ်မုန်းတော့လည်းပဲဒါဟုတ်စားပေါ့ဥပဒေတစ်မျိုးပေါ့လူကိုခင်းတော့မူပြင်းလူကိုမုန်းတော့လူသုံးလိုက်တာပေါ့မူသုံးလိုက်တယ်ဒါပဲအဲ့တော့လက်ရှိအနေထားမှာကမွတ်စလင်တွေကိုမုန်းလိုက်တော့မောင်းထုတ်လိုက်တယ်၅သိန်းကျော်အခုလာပြာမြင့်မွတ်စလင်တွေကိုတို့အေးအေးရခိုင်နဲ့ပေးတိုက်တယ်လीကျတော့မူစီလင်းတွေကိုသူတို့ထပ်ပန့်ရင်းနဲ့ပါပေးတယ်အဲစီယုံးတယ်ဒီနိုင်ငံမှာနေရင်18နှစ်နဲ့35နှစ်ရစစ်တပ်ထဲဝင်ရမယ်လာကထုတ်ပေးတယ်အဲ့တော့မူစီလင်းတွေကိုလည်းခေါ်တယ်အဲ့တော့မူစီလင်းတွေကိုရှီလန်းတင်တယ်တပ်ပွဲဝင်ခိုင်းတယ်မူစီလင်းနဲ့ရခိုင်နဲ့ရန်တိုက်တယ်ပြီးတော့
ကျင့်ကြတယ်အဲ့ဒါစစ်တပ်လော်ဘီတွေကအေးအေးမကောင်းဘူးရခိုင်မကောင်းဘူးအေးအေးရခိုင်ကနေပြီးတော့မွတ်စလင်ကလူမျိုးရေးကိုဖန်တီးတယ်လူမျိုးရေးကိုနှိပ်စက်တယ်ဆိုပြီးတော့ဖြစ်တာအဲ့ဒါဘာမှမဟုတ်ဒါအယုတ်တမာဖက်စစ်အနာရှင်မင်းအောင်လည်းယုတ်ညတဲ့တို့တို့ရဲ့အဖြစ်တရားတွေအဲ့တော့ကျွန်တော်တို့ကမင်းအောင်လည်းကိုပြောပြနေတာကအင်မတန်ကယူစင်ရကောင်းတဲ့ကျွန်တော်တို့စနစ်ကိုသူကကန့်ထွက်ရတဲ့အတွေ့ကျွန်တော်တို့ပြောရတာဖြစ်တယ်အဲ့တော့ကျွန်တော်ဆိုလိုက်တာကခုနကလောလေနိုင်ငံရင်းနဲ့စီးပွားရေးအရင်ပြန်ကြည့်မယ်ဆိုရင်တော့ဒါတော်တော်လေးကိုဒါတိုင်းပြည်မှာအဆုံးကျလူမျိုးရေးကိုဖျက်ဆီးနေတာကအဓိကကကျွန်တော်တို့စုံစုံစုံကအဆအဆုံးတဲ့ကကရင်ကရင်ပြည်တော်မှာအခုတော်တော်များများကြံတဲ့ကရင်လူမျိုးရေးကိုလည်းခွဲကြတယ်အဲ့တော့ကျွန်တော်တို့ဒီလက်ရှိအနေအထားမှာကပူပူနွေ့နွေ့မှာတော့ရခိုင်ဒါကိုပြန်ကြည့်မယ်ဆိုရင်သို့တော်အေးအေးရခိုင်ပြည်နယ်မှာရှိနေတဲ့ရခိုင်ကလည်းလူလဲစုကတော့ရိုးသားတဲ့မှန်ကန်တဲ့ရတည်တယ်ချိုတာကတော့သဘောပေါက်တယ်နားလေဒါပေမဲ့လို့တချို့တချို့တော့ဒါမွတ်စလင်ရခိုင်မွတ်စလင်ကလားတွေကနေပြီးတော့ဒီမအလာရဲ့ထောက်ပံ့မှုကတနတ်တွေကရင်ပြီးတော့တိုက်ပွဲပြီးတော့ဒါအချင်းချင်းကိုရန်တိုက်လိုက်တာကိုအဲ့ဒါအခုရခိုင်ပြည်မှာတော်တော်လေးကိုဒါအချင်းနေဆိုးတယ်အဲ့ဒီတဲကပြန်ကြည့်အောင်ရခိုင်အကိုဘယ်လိုပြောလဲဆိုတော့ဒါတရင်လာလူမျိုးတွေကိုသူကဗိုလ်ကြတယ်ဆိုတဲ့အနေမျိုးနဲ့လူအခွင့်ရင်းမှာဒါကျူးလို့လေဆိုပြီးတော့မှမြန်မာပြည်ထဲမှာရှိနေတဲ့အဖွဲ့အစည်း195မျိုးထဲမှာစည်ရင်ထက်ပြီးတော့မှရခိုင်ကကျူးလို့ပါတယ်လူခွင့်ရင်းချိုးဖောက်ပါတယ်ဆိုတော့အဖွဲ့အစည်းအစည်းအုံ195မျိုးထဲမှာကရင်ပဲပါတယ်ဗျာအဲ့တော့ကျွန်တော်တို့ဒီ KWO ကရင်အမျိုးသားအစည်းအရုံးကနေပြီးတော့လက်မှတ်ထိုးတယ်အဖွဲ့ပါတယ်လို့လည်းကျွန်တော်တို့ကြားရတယ်အဲ့တော့ကျွန်တော်ကသိကျင်တာကကျွန်တော်တို့ KWO ကရင်အမျိုးသားအစည်းအရုံးအမျိုးသမီးအစည်းအရုံးကဒီအေးအေးရခိုင်မှာထောက်ပြန်တဲ့ဒီကျွန်တော်တို့ဒီလူမျိုးရေးအတိတ်ကရုံးနဲ့လူခွင့်ရေးကိုဒါကျူးလွန်တယ်ဆိုတဲ့ဟာကိုဟုတ်တယ်မဟုတ်ဘူးဆိုတာကျွန်တော်ကဒီကရင်အမျိုးသမီးအစည်းအရုံးကိုမြင့်ကြီးကျင်ပါတယ်ဒါကိုဟုတ်တယ်မဟုတ်ဘူးလည်းပဲဒါဖြစ်ချမ်းကျင်တယ်လေဘာဖြစ်လဲဆိုတော့ဒီကိစ္စဟာပြန်ပြီးတော့စဉ်းစားကြည့်မယ်ဆိုရင်ဟိုကျွန်တော်တို့ဒီဘောမအဖွဲ့ကနေပြီးတော့ဒါဖြတ်ပြီးတော့အဆုံးဖြတ်သွားတာအဖွဲ့စည်းတွေကိုတချို့အဖွဲ့စည်းတွေကမသိပြန်တဲ့တချို့အဖွဲ့စည်းတွေကဒါကိုဟိုတက်ရမဟုတ်ဘဲနဲ့ indirect နီးနဲ့ဒါယူပြီးတော့အဖွဲ့စည်းနာမည်သုံးပြီးတော့ဒါတက်တက်ကိုဒါအဖွဲ့အစည်းလူမျိုးတစ်မျိုးကိုဒါဝိုင်းပြီးတော့စော်ကားတဲ့သဘောမျိုးနဲ့အာယူနေတာဒါကိုပြန်ကြည့်မယ်ဆိုတာစစ်တပ်ကအလုပ်ပဲအဲ့တော့ဒီကြားထဲမှာကျွန်တော်တို့ KNU ရဲ့အောက်မှနေတဲ့ KWO ကရင်အမျိုးသမီးအစည်းအရုံးကလည်းပါဝင်တယ်လို့ဒါကျွန်တော်တို့သိရတော့စိတ်မကောင်းဘူးဗျအဲ့ဒီအတွက်ကတော့အမျိုးသမီးအစည်းအရုံးကနေပြီးတော့ပြန်ပြီးတော့ဖြေချရည်တယ်ဒီရခိုင်အရေးထဲမှာချူမရက်မှာလူခွင့်ရဲ့ဒီကျွန်တော်တို့ဒီကျူးလွန်မှုပေါ့ဗျာအဲ့ဒါပါတယ်မပါဘူးဆိုတာလက်မထိုးတယ်အဖွဲ့စည်းတဲ့မှာမဖြစ်ဘူးရှိတယ်ဆိုတာကွဲကွဲပြားပြားလေးတော့ဒါထုတ်ပြန်လို့လိုအပ်တယ်လို့ကျွန်တော်ပြောချင်တယ်အဲ့တော့ကျွန်တော်နောက်ဆုံးပြောချင်တာကအဲနိုင်ငံရင်းနဲ့စစ်ရေးအရာကတော့ရှင်းပါတယ်နိုင်ငံရင်းဆိုတာဘာမှမရှိတော့ကျွန်တော်တို့ဒီကရင်နိုင်ငံရေးကိုလည်းစီဝိုင်းရေးရတော့ဒီကျွန်တော်သုံးသပ်လိုက်ပြီနောက်ဆုံးကြံတာကတော့စစ်ရေးပေါ့ကျွန်တော်တို့ကရင်အမျိုးသားလက်နက်ကင်တော်လန်ရေးကစတင်လာခဲ့ကြတာတွေးတဲ့တမိတ်နဲ့ကဒါတော်လန်ရေးကိုတိုင်းကုအမျိုးသားရေးကိုလွတ်လပ်စွာရရှိဖို့ဒီမိုကရေစီနဲ့တည်ဆောက်ဖို့ဆိုပြီးတော့အဲ့ဒါကျွေးကြော်နေပြီးတိုက်ပွဲဝင်ခဲ့တာအဲဒီစစ်ရေးအရာဒါတွေးတဲ့တမိတ်နဲ့ရလာခဲ့ပြီးတော့မှကျွန်တော်တို့94မှာစစ်တပ်ကနေပြီးတော့ကျွန်တော်တို့ကရင်အမျိုးသားကိုဒါဘာသာရေးသွေးခွဲပြီးတော့မှဒါပြီးတော့လင်းနဲ့ကံလို့ထုတ်ပစ်လိုက်တဲ့ကျွန်တော်တို့ဒီ DKPA ပေါ့ဗျာအဲ့ဒါကနေပြီးတော့ကျွန်တော်တို့ဒါဂရင်လင်းနဲ့ကံအဖွဲ့ချင်းမှာကွဲဝါတယ်အဲ့ဒီရနောက်ပိုင်းမှာတခါကျွန်တော်တို့ဒီ BGS ဆိုတဲ့ခုနကကျွန်တော်ပြောတဲ့မူရီစီဝါအခိုင်ခံဝန်ထမ်းအဖွဲ့ကိုတက်ဆင်ထားတယ်တစ်ဆက်တည်းမှာပဲတခါကျွန်တော်တို့ PCE ဆိုတာကဘိုးစားပေါ့ညဉ့်ညဉ့်ကောင်စီပေါ့ဘုထိန်မော်လည်းအလင်းအညံခံအလင်းဝင်ပြီးတော့ပြန်ပြီးတော့လက်နဲ့ချပြီးတော့ဖြစ်လာတဲ့အနေထားဆိုတော့ကျွန်တော်တို့ကရင်ပြည်နယ်မှာရှိနေတာကလက်နဲ့ကရင်အဖွဲ့စည်းကအများကြီးပြကျွန်တော်တို့ဒီ KNL ဆိုတဲ့ကရင်မျိုးသားလူမျိုးရေးတပ်မတော် BGA
နော်ငယ်ချသောတာ DKBA ဟိုတက်မလို့ကျိုးပြူဘုရားဘာသာကြီးမျိုးသားတက်မလို့ကျိုးပြူ PC ငញ្ញာရေးကောင်းစီအဲ့ဒီဒီအပြင်ကိုဒီကျွန်တော်တို့လွန်ခဲ့တဲ့ဟိုအာဏာသိမ်းပြီးနောက်တဲ့နေ့ဗောနိ2000နှစ်မှာစပြီးတော့ဖြစ်လာတဲ့ကျွန်တော်တို့ဒီ KNDO တက်ရင်ကနေပြီးတော့ရန်သူကိုပြစ်ပြီးတော့ဖမ်းလာခဲ့ပြီးတဲ့နေရာမှာနောက်ကနေဒလဇတ်နဲ့လက်လက်ချင်းနဲ့ပြစ်ပြီးတော့ဟိုကြာထိုးစီဝင်လာတော့အဲ့ဒီရန်သူရဲ့လူတွေကိုကျွန်တော်တို့ဘက်ကပြစ်ပြီးတော့အဓမ္မရှင်းလိုက်တဲ့နေရာမှာလူပေါင်း20လောက်25ယောက်တိတ်ခွာတာကိုအဲ့ဒါကို genocide ဆိုပြီးတော့အဲ့ဒါအရေးယူဆောင်ရွက်ရမယ်ဆိုပြီးတော့စစ်တပ်ကညွှန်ကြားလို့ကျွန်တော်တို့ KNU ဘက်ကကာကွယ်ရေးဝန်ကြီးဌာနရောဂျာကနေပြီးတော့အရေးယူပြီးတော့အဲ့ဒါကျွန်တော်တို့ဒီ KNU တက်မှုပေါ့ဇော်နယ်တပ်ကိုအရေးယူဖမ်းဆီးမယ်ဆိုပြီးတော့လွတ်လာလို့အဲ့ဒီ KNDO KNU တက်မှုဇော်နယ်တပ်ကနေပြီးတော့ခွဲထွက်ပြီးတော့ဒါကော်တူလက်တမလို့ဆိုပြီးတော့တစ်ဖက်ထွက်လိုက်တယ်ဆိုတော့ကျွန်တော်တို့စီကအဖွဲ့တယ်လင်းငါအဖွဲ့လို့ရှိနေတဲ့အခါကျတော့ရန်သူကဘယ်လိုအနိုင်တက်နိုင်လဲကျွန်တော်စစ်တပ်ဆိုတာလက်နက်ကန်ဆိုတာလက်နက်ဆိုတာထွက်တယ်နဲ့ထိသေးတယ်အဲ့တော့တရုတ်ကြီးအကွဲကွဲညံ့ညံ့နဲ့ဖြစ်နေတာကဘာမှဖြစ်လာမလို့ဘူးအဲ့တော့တွေးတက်တမင်းတဲ့တော့မှမရပဲနဲ့အခုလိုဖြစ်နေတာတော့တော်တော်အချင်းနေဆွေးတယ်လက်ရှိဗမာစစ်တပ်လိုနေဖြစ်နေပြီစစ်တပ်ကမူးယစ်စေဝါလုံနေတော့တနိုင်ငံလုံးစစ်တပ်ကမူးနေတာရှစ်တန်းသွိုင်းနေတယ်ပဲအရင်နဲ့တိုက်အရင်ထဲမှာကဘိန်းနေတဲ့ဆိုတော့ရှစ်တန်းမှာဖမ်းမိနေတဲ့ရဲဘော်တွေလက်နဲ့ချက်နေတဲ့ရဲဘော်တွေနောက်ပြီးတော့စခန်းတက်တိုင်းတော့ရရှိတဲ့ဒီပစ္စည်းတွေအားလုံးကဒီစခန်းတိုင်းမှာဒီယာဘစီဝါပစ္စည်းတွေအများတန်းတွေ့ရအဲ့ဒါကိုကြည့်ချင်းအဖြစ်ဗမာရဲ့တက်မလို့ဟာအင်မတန်မအချင်းနေဆိုးရတဲ့မူးယစ်စီဝါစစ်တပ်ပဲလို့ကျွန်တော်ပြောချင်တယ်လေတစ်ဆက်သေးပဲကျွန်တော်တို့ကရင်ပြည်နယ်မှာလည်းအဲ့ဒီလိုပဲစစ်တပ်ရဲ့အစီအကံက BGA နောက်ပြီးတော့စစ်တပ်ကနေပြီးတော့မတော်မတရားလုပ်ထားတဲ့အဲဒီ ACA ဘောပြန်နော် ACA ရဲ့ဟိုအတူအယောင်ငင်းရရေးကနေပြီးတော့စီဝါရေးလုပ်လိုက်တာကျွန်တော်တို့စစ်ရေးကနေပြီးတော့ကျွန်တော်တို့ဒီမူးယစ်စီဝါစီဝါရေးအဲ့ဒါကိုကျွန်တော်ပြန်ခြုံကြည့်လိုက်နေဒီကနေ့ဖြစ်ပေါ်နေတဲ့အနေထားနဲ့ပတ်သက်လို့လက်ရှိအနေထားမှာတော့အင်တာမဆိုးရင်စရာရှိတယ်ဒါကြောင့်မို့လို့ပြည်တွင်းပြည်ပမှာရှိနေတဲ့ကရင်အမျိုးသားအလုံးပြန်ပြီးတော့လဲသုံးသပ်ပြီးတော့စဉ်းစားပြီးတော့ဝေဖန်ကြပါလက်ရှိအနေထားမှာကကျွန်တော်တို့ကအရှိတရားကိုပြောပြတာဒါကူတော့လက်ရှိအာဏာရှင်ဖက်စစ်အစိုးရလို့ပြောပြောဖက်စစ်အာဏာသိမ်းစစ်တပ်ကပဲပြောပြောဒီစစ်တပ်ကတော့မကြဘူးသူ့ဟာသူမမှန်တာလုပ်တဲ့လူမဟုတ်တာလုပ်တဲ့လူကတော့သူ့အကြောင်းတရားနဲ့သူစူအားကုန်သူနဲ့သူပြန်ပြီးတော့ကလနာတက်ပြီးတော့ပစ္စည်းမှာပဲဆိုတော့သိကြတယ်အဲ့တော့ကျွန်တော်တို့ကရင်လက်လက်ကအဖွဲ့အလုံးလင်းသား၆ဖွဲ့ကလည်းပဲကရင်ချင်းဖြစ်တဲ့အတွက်ပြန်လည်ပြီးတော့ပေါင်းစည်းဖို့လိုအပ်ပါတယ်လင်းလက်ကဖြစ်နေတဲ့ကျွန်တော်ခေါ်ပြောတဲ့အဖွဲ့တွေကဒီကနေ့ညညဖြစ်မှဆိုရင်တလအတွင်းမှာကရင်ပြည်နယ်မှာရှိတဲ့ရန်သူအလုံးကလူချင်းလို့တော့ခင်ဗျာချစ်ဖို့စရာမရှိဘူးဒါကြောင့်မလို့ကျွန်တော်နောက်ဆုံးပြောနေတဲ့ကဖြစ်ပြနေတဲ့အကျဉ်းဆုံးအလုံးဆုံးဒီဟာစစ်တပ်ရဲ့လုံဆောင်ချက်ပါစစ်တပ်ရဲ့တွေးခွင်မှုတွေပါခုနကကျွန်တော်ပြောလိုက်ရက်ခိုင်ပေါ့ရက်ခိုင်ဆိုရင်အခုစစ်ရေးအရတိုက်ပွဲဝင်နေတာ85ရံခန့်လုံးအောင်မြင်နေပြီအခုလူမျိုးကြီးထိုးခွဲလုပ်နေတယ်မွတ်စလင်နဲ့ရက်ခိုင်နဲ့တက်ခွဲရက်ခွဲရှိနေတယ်ကရင်ကိုကြတော့ဘာသာရေးနဲ့တွဲလိုက်ခွဲလိုက်နောက်ပြီးတော့ကျကျွန်တော်တို့ဒီစီဝါရေးနဲ့တွဲလိုက်ခွဲလိုက်ကျင်းလူကရင်ပြည်နယ်မှာအခုခရင်ကကရင်လူမျိုးတွေကကိုယ့်ရုပ်ကရနဲ့ခွေးဆက်ခင်းတော့မယ်ဒုက္ခတဲ့ဘဝကအကုန်လုံးနေပြီးတော့တုံးစားတော့မယ်ဘဝမျိုးဖြစ်နေဒါကြောင့်မို့လို့အဲ့ဒီမှာအုတ်ချုံနေတဲ့ကျွန်တော်တို့ KNU ဆိုတာကတော့ပြောမဖြစ်တော့ဇက်ပြေဖို့ပဲအဲ့တော့လက်ရှိအနေထားမှာကကျွန်တော်တို့ဒီ KNU လေးလက်နက်ကင်အဖွဲ့အဒီလက်ရှိတောင်းယူနေတဲ့ခေါင်းဆောင်ဦးဆောင်နေတဲ့ကျွန်တော်တို့ဒုတတ်ချော့ပေါ်ဒီအဲ့ဒီဘုချုပ်အဲ့ဘောကျော်ဟက်ကနေပြီးတော့သွေးတက်တမင်းနဲ့ဥဆောင်တော့ဒီလူတွေကိုညွှန်ကြားပြီးတော့ဒါရန်သူကိုစနစ်တကျနဲ့ပူပေါင်းတိုက်ပွဲဝင်လို့ဆိုတာလားအတွင်းမှာဒါကျွန်တော်တို့အောင်ပွဲခံလိုက်ဘာလို့ကျွန်တော်ဒီလိုပြောရလဲဆိုရန်သူကပြိုပြီးရန်သူကခင်ဗျားလေထင်းမနဲ့သင်းမရဖြစ်ပြီးအခုကလင်မြန်နဲ့လက်နဲ့ကြီးနေတာလို့တာမိုးတွင်မိုးရတယ်ကြီးကြလာတဲ့အခါလင်မြန်လည်းဒါသိမဆုံးနိုင်တဲ့အခါတော့ကျွန်တော်တို့ကအဲ့ဒီအခွင့်ကောင်းယူပြီးကျွန်တော်တို့တိုက်ပွဲယူ account ထဲပေါ်လိုက်နေဆိုရင်ဒါပွဲပြီးသွားပြီဒ
ဒါကြောင့်မို့လို့စီလုံးကြပါညီညွတ်ကြပါအဲ့ဒီမှာရှိနေတဲ့ PDF ရဲဘော်လေးတွေဆိုတာကလည်းရဲရဲဝုန်းဝုန်းတီတီတက်တက်နဲ့အမိတ်ကိုနာခံပြီးပါဝင်တက်ပွဲဝင်နေပါတယ်ဒါကြောင့်မို့လို့ကျွန်တော်တို့ကအင်းနဲ့အားနဲ့ပြည်သူတွေကလည်းထောက်ခံမှုရအောင်ကြိုးစားကြပါဝိုင်းဝန်းပြီးတော့လည်းပဲဒီကျွန်တော်တို့ကရင်ပြည်နယ်မှာကွဲပြားနေတဲ့လက်နက်ကန်ဖွဲအားလုံးစုစည်းကြပါလို့ပြောကြရင်းနဲ့တက်ပွဲဝင်ပြီးအောင်ပွဲခံစားစုစုပြီးနှိမ့်ကုန်းထုတ်ပါတယ်